ငယ်လေးတွေကအမေကိုလိုချင်တဲ့စိတ်တွေအသက်22နှစ်ထိအမေကိုမြင်ချင်တဲ့စိတ်တမီးခွေထွက်လို့ရှင်သူများရီလိုပဲခွေအစိုးရအစိုးရတွေမင်းသမီးရဲ့နောက်ပါအမေတွေလိုက်ကြအဲ့လိုမျိုးကိုယ်လိုချင်တာ Happy birthday to you Happy birthday to you သူများရီကိုအဆင်ပြေနေချင်တယ်ပျော်စေချင်တယ်ကိုဒါလေးပေးလိုက်လို့ဘိုးဆိုတခါလက်ဆောင်မရဘူးငငယ်တော့ပါလက်ဆောင်တော့ပါမသိဘူးမွေးနေဆိုတော့ပါမသိဘူးအဲ့ဒါကိုလိုချင်တယ်လို့မျိုးပဲသူများရည်လည်းလိုချင်ပါပဲတခါကျရင်ဗာပစ္စည်းလေးနည်းနည်းလေးရတော့မှကျင်းနေပြီးပျော်နေတာဆိုတော့ငါပေးလိုက်တဲ့ပစ္စည်းလေးတစ်ခုကသူ့အတွက်အကောင်းဆုံးဖြစ်မယ်ဆိုလို့ရှိရင်ကိုကျင်းတတ်တယ်ဘေးနာမှမရှိနိုင်ပေမဲ့ Happy Birthday ပါပူပူသူချက်ကျွေးရဲ့အလိုဟင်းနေပါလေစားဆင်နေပါတော့အဲ့တတိယရပါတော့အရင်နဲ့တတိယပါတယ်လို့သုံးနှစ်နှစ်တည်းမွေးမြနေပြီးတော့အနှစ်တည်းအများကြီးအဲဒီလိုရှင်ရှင်နဲ့လူချင်းနဲ့အမှုပညာလုပ်တယ်အများကြီးလုပ်ပြီးတော့အရင်နဲ့ညှော်နေနေပါတယ်လို့အဲ့ဒီတော့အရင်ပြောနေပါတယ် Happy birthday to youMC Brain Tech G ရေနိုင်ငံတော်အကြီးညိုပြက်စီမှုပုံမှန်905ကကြီးဖြင့်အင်းစိန်ထောင်တွင်းမှာအကျဉ်းချခံနေရတဲ့အဆိုတော်ပူပူဟာမေလ16ရက်နေ့မှာတော့အသက်32နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။ပူပူဟာနှစ်စဉ်နှစ်တိုင်းသူမရဲ့မွေးနေ့ရောက်ပြီဆိုရင်အလိုတန်းတွေများစွာပြုလုပ်ရင်းချစ်ခင်ရတဲ့ပရိသတ်တွေနဲ့ကြိုရှင်စွာဖြတ်သန်းလို့ရှိသူဖြစ်ပါတယ်။လက်ရှိချိန်မှာတော့အကျဉ်းချခံနေရတဲ့ပူပူရဲ့မွေးနေ့အတွက်ယူရပြီးအမာခံပရိသတ်တွေနဲ့မိဆွေညီမတစုမှရန်ကုန်ဒလားမြို့နယ်ရှိမိသားစုဝင်300ကျော်အတွက်ထမင်းဟင်းစတူဒီတာတို့ကိုမေလ15ရက်နေ့ကကျွေးမွေးလှူဒန်းပြခဲ့တယ်လို့သိရပါတယ်။ဒါအပြင်ပူပူကိုချစ်ခင်ကြတဲ့အနုပညာမောင်နှမတွေကလည်းအလူတန်းတချို့ကိုပူပူအတွက်ယူရပြီးပြုလုပ်ပေးခဲ့ကြသလိုလူမှုကွန်ရက်တွေကနေတဆင့်လဲမွေးနေ့ဆူတောင်းစကားတွေများစွာဆူတောင်းပေးခဲ့ကြတာကိုလည်းတွေ့ရပါတယ်ဘေးနားမှာမရှိနိုင်ပေမဲ့ Happy Birthday ပါပူပူအရင်တော့ဆိုရင်ဆိုတော့ဖြစ်ပြီးရဲ့ချင်းကနေပြီးတော့အခုပြီးခဲ့တဲ့ဟဲ့မတိုင်ခင်အထိတူတူမွေးနေ့တိုင်းကိုဖြတ်တန်းခဲ့ပေမဲ့အခုတူတူမွေးနေ့ကိုမဖြတ်တန်းနိုင်တာနှစ်နှစ်ရှိပါပြီပေါ့နော်ဟုတ်အဲ့တော့နောက်ဆိုရင်တကယ်ချင်းချိန်နဲ့အချိန်တွေကိုရှော်ပြီးတော့မလာဖြစ်တဲ့အချိန်ပြီးနောက်သူဘိုးဘွားပြင်နာမှာမရှိနိုင်တဲ့အချိန်တွေကိုရှော်ပြီးတော့နောက်ဆိုရင်အချိန်တွေအများကြီးပေးပါမယ်ပြီးတော့နေကောင်းအောင်နေပါအဲတိတ်မကြခင်မှာပြန်ပြီးတော့ဆုံးတွေ့ရောမှာဆိုတော့အားလုံးကိုဖြင့်စင်ထားပြီးတော့တငယ်ချင်းတွေနဲ့အတူတူအဲပြပွဲရှင်နေရအောင်မယ်ဆိုတာတွေ့ပြီးတော့အားတင်းတာပါလို့ပို့ပို့ရင်တတိရပါတယ်အလူကြီးကလည်းအတူတူလှုပ်လာအလူလှုပ်တိုင်းလဲသူ့တတိရတယ်ဘာလို့လဲဆိုတော့အချင်းကြီးခုလိုမျိုးဒါအလူလှုပ်ဖြစ်တယ်ဆိုတာမမကြောင့်မမအဲ့လိုမျိုးပေါ့နော်ငါတို့အသက်ကြီးလာရင်ငါတို့တွေကပျော်ပါးတယ်ဆိုတော့လူတွေကခေါ်လို့ရတယ်အလူတန်းဆိုရင်အလုံးငယ်ရအသိမလို့ချင်ရဘူးငါတို့အဲ့လိုမဖြစ်ဘဲနဲ့ငါတို့ကလှုပ်ပေးရမယ်လမ်းပြပေးရမယ်ဆိုပြီးပြောခဲ့လို့ဒါလှုပ်လို့ရလှုပ်တတ်ခဲ့တယ်ပေါ့နော် brighter ဆိုလဲမမကလည်းအများနဲ့တတိရတယ်သူ့ရဲ့အာချက်အသုံးမကျတဲ့အများနဲ့စူတဲ့အဲသူ့ရဲ့စကားသံတွေလည်းလွမ်းနေပြီးရင်သူချက်ကျွေးရအလုံးဟင်းနေပါလေစားချင်တယ်ပေါ့နော်အဲတတိရရပေါ့နော်အဲကြောင့်အများဆုံးပြန်လာနိုင်ပါစေလို့တောင်းပါမွေးနေ့ကိုအချင်းထောင်တွင်းမှာဖြတ်တန်းနေရပြီမေပူပူကသူမရဲ့ပရိသတ်တွေကိုတချင်းတစ်ပုတ်မွေးနေ့လက်ဆောင်ပေးခဲ့ပါတယ်ပူပူတီးဆိုထားတဲ့မင်းကိုလွမ်းမိမှာဆိုလို့အမည်ရှိတဲ့တချင်းတစ်ကိုသူမရဲ့ YouTube Channel ကနေမွေးနေ့အမှတ်တရထွက်ရှိလိုက်ပြီဖြစ်ကြောင်းပူပူ Facebook Page Admin တင်းမှာပရိသတ်တွေကိုအသိပေးထားတာဖြစ်ပါတယ် Coffee မကြိုက်တဲ့နာဟာမျိုးရဲ့လက်လျှောက်ထွက်လာခဲ့ရုပ်ရှင်ရောခုနှစ်ဧပြီလ15ရက်နေ့ကနေအိမ်မှာဖမ်းဆီးထိန်းသိမ်းခံခဲ့ရတဲ့ပူပူဟာ2022ခုနှစ်ဒီဇင်ဘာလအတွင်းမှာထောင်တွင်းတရားရုံးကနေအလုံးနှစ်ထောင်နဲ့3နှစ်အမိန့်ချမှတ်ခံခဲ့ရတာဖြစ်ပါတယ်။လက်ရှိအချိန်မှာတော့အင်းစိန်ထောင်တွင်းမှာအကျဉ်းချခံနေရတာတစ်နှစ်နဲ့တလရပ်ပေါင်း400နီးပါးခန့်ရှိပြီဖြစ်တဲ့ပူပူဟာသူမရဲ့အသက်32နှစ်ပြည့်မွေးနေ့နဲ့32နှစ်ပြည့်မွေးနေ့တို့ကိုအကျဉ်းချခံရင်းနဲ့ဖြတ်တန်းခဲ့ရတာဖြစ်ပါတယ်။မိဘနဲ့တူမနေခဲ့ရအောင်ပေါ့နော်အတူမနေခဲ့ရတော့အာကလေးတယောက်ရဲ့စိတ်ကြံရလို့လည်းပြောလို့ရပါတယ်ပိုချင်တော့ပေါ့နော်အဲ့ဒါပူပူတို့လိုမျိုးကလေးတွေမှာရှိနေတဲ့စိုက်ကိုလို့ပြောလို့ရတယ်အ
အဖေမရှိဘူးအမေမရှိဘူးပြီးတော့စိတ်ညစ်စရာကြီးအများကြီးကြုံလာခဲ့ပေါ့ပါအဲ့လိုမျိုးတောက်တဲ့ lonely အရင်ဖြစ်ပါတယ်အဓိကတော့ lonely ဖြစ်တာပေါ့အဲကွဲနေရာချက်ကိုပို့ချင်ကြတော့ lonely ဖြစ်တာလို့ဖြစ်မှာထင်တယ်မိဘနှစ်ပါးရဲ့အိမ်တော်ရေးအဆင်မပြေမှုကြောင့်အဖေနဲ့အတူဘဝတစ်လျှောက် lonely ထိုင်ဖြတ်တန်းခဲ့ရတဲ့ပူပူဟာအဖေမဲ့အထီးကျန်ခြင်းစိတ်ဓာတ်ရာကိုငယ်စဉ်အရွယ်ကတည်းကခံစားခဲ့ရသူဖြစ်ပါတယ်အကျဉ်းချခံရစဉ်အချိန်မှာငယ်စဉ်ကရခဲ့ဘူးတဲ့စိတ်တန်ရာဟာပုံမနှဆိုင်သွားပြီးပြန်လည်လွတ်မြောက်လာချိန်မှာတော့ပို့ပို့အနေနဲ့ဘဝရဲ့တည်မှုထိခိုက်သွားမှာကိုပရိသတ်တွေကစိုးရိမ်ပူပန်နေကြတာဖြစ်ပါတယ်။ကို့ဘဝဘလောက်ပဲကြဲကြဲကိုမဟုတ်တာမလုပ်ဘူး။သူများဘဝလည်းမကောင်းတာတကယ်ပြောဒုက္ခမပေးခဲ့ဘူးဟိုပါ။အခုချိန်ညာဒုက္ခမပေးဘူး။ဘဝတော့ဒုက္ခမပေးဘူး။ဒါပေမဲ့တခါညာလူတွေရပါတော့လို့လူတွေအရင်အပြစ်တင်ညာအများကြီးသူတို့ဘလို့ဖြတ်တန်းလာလဲသူတို့ life ကိုဘလို့မျိုးစူးစမ်းလာလဲတော့မသိဘူးလေသူများကဝေဖန်မှုအတွက်သူတို့ကပထမဆုံးမလုပ်ကြအောင်ပူပူဟာအကျဉ်းချခံရစဉ်အတွင်းခင်မရင်းနှီးတဲ့မိဆွေတွေကနေတဆင့်ကွယ်လွန်သူအဖွားအတွက်ရည်စူးပြီးကုသိုလ်ကောင်းမှုတွေကိုသူမကိုစားပြုလုပ်လှူဒန်းပေးခိုင်းတယ်လို့လည်းသိရပါတယ်အင်းကြီးဝစားမရှိဘူးလို့အိမ်မမိုင်ပေါ့သင်ငန်းတွေလှူပေးတယ်ခါကြရလေသူစားရမရှိဘူးသူထွင်းမစားရသေးဘူးလို့အိမ်မပတ်တော့ပေါ့နော်အဲ့လိုဆိုရှင်အာချက်ချင်းပဲအစားတောက်တွေချက်ချင်းလှူပေးရပေါ့နော်ဟိုဈားထဲမှာလဲဟိုအဲ့ဒီဆုံးနေပါရဲ့မဟာရေဒနာပန်းကုန်းလို့ပါလို့လဲတင်ကန်းသွားလှူရင်းနဲ့အဖွားအမျှပေးဝေးတယ်ပေါ့အာဒီခေါက်လဲတမတက်တက်တင်ကန်းရောဒီဆုံးရောအဖွားအတွက်ရည်စူးပြီးလှူစေတယ်နော်ပြောမယ်ဆိုရင်ဟိုသူကောင်းတာကောင်းမွန်တဲ့ဘွားကိုပဲရစေတယ်နော်မင်းတို့မချင်လို့မဟုတ်ဘူးကွယ်2008ခုနှစ်ကာလခန့်ကစလို့ Underground Guitar လောကမှာဂီတလှုပ်ရှားမှုတွေစတင်လုပ်ကိုင်ပြခဲ့တဲ့ပူပူဟာတချင်းစုံပြိုင်ပွဲတွေကိုလည်းဝင်ရောက်ရှင်ပြိုင်ပြခဲ့ပါတယ်တချင်းစုံပြိုင်ပွဲတွေမှာစုတစိတ်တို့ရရှိခဲ့ခြင်းမရှိခဲ့ပေမယ့်မဆုံးမနစ်သောဇွဲလုံးလာတို့ဖြင့်ကြိုးစားရင်းချစ်ဖိုးခဲ့သမျှလို့အမည်ရတဲ့ပထမဆုံးတကူတော်တေးရက်ပန်းကို2012ခုနှစ်ကာလအတွင်းမှာထွက်ရှိနိုင်ခဲ့ပြီးအမျိုးသမီးတေးရက်တေးဆိုတဦးအနေနဲ့အောင်မြင်မှုစတင်ရရှိခဲ့ပါတယ်ကြိုးစားရုပ်ကန်ခဲ့ရစဉ်အချိန်တုန်းကအစိုးရမဖြစ်ရင်တခြားအလုပ်တစ်ခုခုကိုလုပ်ကင်တော့မယ်ဆိုတဲ့စိတ်ကိုမမွေးပဲအစိုးရဖြစ်ကိုဖြစ်ရမယ်ဆိုတဲ့စိတ်ထဲပြင်ပြမှုကသူမရဲ့ဂီတလမ်းကြောင်းပေါ်ရောက်စေခဲ့တာပါလို့ပူပူကဖွင့်ရခဲ့ပြီးပါတယ်။ဧကျဝါတာအရှုံးမဟုတ်ပါဘူးပြန်မထနိုင်တာမှအရှုံးပါရဲ့။အဲအဲ့တော့ဟိုလူငယ်အနေနဲ့ဟောနော်အမားတွေအများကြီးလုခွင့်ရှိပါရဲ့။ဒါပေမဲ့ဟိုနော်ဟိုအဲ့အမားတွေကြားတွေကပြန်ပြီးတော့ဟိုကင်းနေဆက်ပြေးနေအောင်ကြိုးစားပါလို့ပြောချင်ပါတယ်ဟုတ်ပူပူဟာချစ်ဖူးခဲ့သမျှအလွမ်းတချင်းကြိုက်တဲ့ရေဒီယို Masterpiece Made in Heart The Jan Sutdown စတဲ့တကူတော်တရက်ဘန်တွေကိုထွက်ရှိခဲ့သလို Masterpiece in Mandalay One Lady Show ကိုလည်းကျင်းပကဂီတမတ်တိုင်တွေစိုက်ထူထားနိုင်ခဲ့ပါတယ်ဟုတ်ရအကောပိုအကောင်ရောင်းနေပိုဥပမာစိတ်နဲ့ဆိုရောင်းတော့မှာပဲဘယ်ဝါလဲစိတ်နဲ့ဆိုအိမ်မှာထားရအဲရောင်းတော့မှာအဓိကပိုရဲ့ one lady show ကအမိုက်စားဖြစ်ချင်တယ်ပထမဆုံးဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့မှတ်တိုင်တစ်ခုအနေနဲ့အမိုက်စားဖြစ်ချင်တယ်ဆိုရောင်းလဲလုံးမှာဖြစ်အောင်လဲလုံးမှာပြီးခဲ့တဲ့2019ခုနှစ်အတွင်းမှာတော့ပိုပိုဟာကိုပိုင်စတူဒီယိုပါဝင်တဲ့အိမ်လေးကိုစောက်လုပ်နိုင်ခဲ့ပါတယ်တရှင်တရက်စွာနေထိုင်တတ်တဲ့ပူပူဟာအိမ်လေးကိုအသေးစိတ်ကအစသူမစိတ်တိုင်းကြဒီဇိုင်းရေးဆွဲဖန်တီးခဲ့တာဖြစ်ပြီးဂီတသက်တမ်းတစ်လျှောက်ရှာဖွေစုဆောင်းထားတဲ့အနည်းပညာကြီးတွေနဲ့စောက်လုပ်ခဲ့တာဖြစ်တဲ့အတွက်သိက္ကိုတန်မှုထားတယ်လို့ MC နဲ့အင်တာဗျူးမှာဖွင့်ရခဲ့ပူပါတယ်ဖျားရှေကိုပါဒီတအိမ်လုံး decoration တွေကိုလည်းကိုကိုတိုင်းစဉ်းစားကြီးလုပ်တာပေါ့နော်ဒီမီးလုံးနေရာဆိုမီးဘတ်နေဆိုရှင်အများကြီးဝယ်ရတာပေါ့နော်ကိုလိုမိမတယောက်နေနဲ့ကိုလိုလုံနိုင်ခဲ့ပြီဆိုပြီးတော့ပေါ့နော်အဲ့လိုဟိုဝမ်းသာရဲ့ခြေနဲ့တယ်အထက်သုံးချက်ပါဝင်တဲ့ပူပူအိမ်လေးရဲ့ညီညီတက်မှာတော့ Million Dreams လို့အမည်ပေးထားတဲ့ကိုဝိုင်းစတူဒီယိုကိုထည့်သွင်းဖန်တီးထားပါတယ် Million Dreams လို့အမည်ပေးရခြင်းဟာတန်ပေါင်းများစွာသောဂီတအိမ်မက်တွေကိုအကောင်အထည်ဖော်ခြင်းနဲ့ရွေချက်ဖြစ်ပြီးပူပူဟာဂီတဘွားအစကတည်းကအောင်မြင်လာတဲ့တနေ့ကိုဝိုင်းစတူဒီယိုတစ်ခုဖန်တီးပြုလုပ်ခြင်းနဲ့အိမ်မက်ရှိခဲ့တာဖြစ်ပါတယ်ဒီရောက်တဲ့အချိန်မှာတော့ပျော်တယ်အရင်ပြောရတော့ငါလုတ်ထားတဲ့ဟာလေငါလုတ်နိုင်ခဲ့ရပေါ့နော်တော်တော်အကယ်ဒူးရပေါ့ my heaven ပေါ့နော်တော်တော်အဲ့လိုတင်စားချင်ပါတယ်ဟိုကနိဗ္ဗာန်ပေါ့နော်တော်တော်
တဘာဝပဝင်းကျင်ပြုပြင်ထိန်သိမ်းရေးနဲ့တစ်ပင်ပန်းမှန်စိုက်ပျိုးခြင်းကိုဝါသနာပါတဲ့ပူပူဟာသူမရဲ့အိမ်လေးမှာအခြေချနေထိုင်ပြီးတဲ့နောက်တိပင်းစားပင်တချို့ကိုရရှိတဲ့နေရာလေးမှာစိုက်ပျိုးရင်တခြင်းတွေဖန်နှင်းရင်းနဲ့ဘဝကိုပျော်ရွှင်စွာဖြတ်တန်းနေခဲ့တာဖြစ်ပါတယ်။အဲ့လိုထိုင်ဝင်တဲ့တယောက်နဲ့မတူဘူးလားနော်။2022ခုနှစ်မတ်လ2ရက်နေ့ကပုံမှန်905ကကြီးဖြင့်အကျဉ်းချခံနေရတဲ့နာမည်ကျော်အမှုပညာရှင်တချို့ပြည်ထောင်လူငင်းချမ်းသာဖြင့်ပြန်လည်လွတ်မြောက်လာခဲ့ပေမယ့်ပူပူနဲ့အတူအမှုပညာရှင်တချို့ပါဝင်လာခဲ့ခြင်းမရှိပါဘူးပူပူဟာအင်းစိန်ထောင်တွင်းမှာခါနာဝေဒနာအနည်းငယ်ခံစားနေရတာကလွဲလို့ကျန်းမာရေးကောင်းမွန်လျက်ရှိတယ်လို့သိရပြီးသူမပြန်လည်လွတ်မြောက်လာမယ့်နေ့ကိုအမှုပညာလှုပ်ဖို့ကိုင်မက်တွေနဲ့ပရိသတ်တွေကမျှော်လင့်ဆောင်စားနေကြတယ်လို့သိရပါတယ်မပဘမွေးနေ့မှာပျော်ရွှင်ပါစေလို့ပြီးတော့အချုပ်နောင်ကနေအမြန်ဆုံးလွတ်မြောက်ပါစေလို့သူချစ်တဲ့ပရိသတ်တွေနဲ့အတူတူဆုတောင်းပြပါရယ်အရန်နဲ့တတိယပါရယ်လို့အဲညီမလေးပူပူယခုကြားတဲ့မွေးနေ့မှာစရည်သိတ်ချမ်းသာခြင်းကိုယ်ကြမ်းမာခြင်းနဲ့ပြည့်စုံပြီးတရားတရားတန်ခါယရနာသုံးပိုက်ဝေယဝိသပြည့်စုံနိုင်ပါစေအချုပ်နောင်မှလည်းအမြန်လွတ်ကင်းပါစေအန္တရာယ်ခင်ပေးခြင်းပြီးတော့တရားထုတရားမြတ်ရရှိအောင်ဆောင်ရွက်နိုင်ပါစေလို့ဆုမကောင်းတောင်းပြပါရယ်ခင်ဗျာ30မိနစ်ဒီမွေးနေ့ကနေပြီးတော့အမှုပြုအများကြီးအဒီရရှိရှင်နဲ့ဒီချင်းနဲ့အမှုပြုလုပ်တယ်အများကြီးလုပ်ပြီးတော့ဒီရရှိရှင်နဲ့ပေါ့နော်စကမ်းလာပြီးတော့ကိုတန်းမှာအနီနိုင်ဖို့တော့အရင်ကစောင်းမိခြင်းပါတယ်အများဆုံးလွတ်မြောက်ဖို့လည်းအရင်ကစီတောင်းမိနေပေါ့နော်အများနဲ့မျှော်လင့်နေပါတယ်လို့အဲဒီတော့အရင်ပြောခြင်းပါတယ်နေခြင်းနဲ့ဘဝလေးနဲ့နေရပါစေပြီးတော့သူလူခြင်းနဲ့အလူကန်းနေလုံနိုင်ပါစေအချင်းတွေလည်းအများကြီးထွက်နိုင်ပါစေပြီးလို့ရှင်သူ့ရဲ့ဒီပရိသတ်တွေပေါ့နော်အခုနားထောင်နေရဆိုရင်မမတ်ပေါ်ရဲ့ YouTube Channel လေးကို Subscribe လုပ်ပေးဖို့ပြောခြင်းပါတယ်ပြီးရင်သူတခင်တလေထွက်တာလည်းဝင်လာထားပေးဖို့ပြောချင်ပါတယ်ဟုတ်ဒီချုံတော်လေးအများဆုံးလွတ်မြောက်ပါစေပြီးတော့လည်းဒီဘဝလေးတယောက်နဲ့ချက်သားတဲ့ခါကြတော့လည်းအရင်လည်းကောင်းပြီပါတော့เนาะဟုတ်အမောင်နေကကျွန်တော်ဟာကိုအလင်းပေး